သာသနာတော်နှစ်2549ခုကောဇာတက္ကရ1365ခုနှစ်ဥတုခိမန္တနွေဥတုနွေကာလတပေါင်းလပြီကျော်6ရက်2004ခုနှစ်3လပိုင်းမတ်လ17ရက်နေ့နေ့လယ်တွင်ရန်ကုန်တိုင်းမော်ဘီမြို့နယ်မော်ဘီမြို့အောက်ဝင်းချောင်းကျေးရွာဓမ္မဒုဒ္ဒဇေရဝန်တော်ရာသေကိဏာရမအကြောင်းတိုက်ကြီးအတွင်ဆင်းရဲခြင်းမှပြုလုပ်တဲ့မိမိတို့ရဲ့ယင်းနှစ်သီးချာသားယတနာတို့ကိုဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တို့အားလူတန်းနဲ့ပွဲတရဏဂုံသီလတွေကိုစောက်တည်ပြီးတော့ရှင်ပြုကုသိုလ်ကောင်းမှုပြုပွဲမှာဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တို့အားဆုံးဆက်ကဆုံးခဲ့ဝဲဘောစဉ်ချူခြင်းရတာအပြားပြားလို့ဆက်ကလူတန်းခြင်းလူဝဲဝတ္ထုအသီးသီးတို့ကိုဆက်ကလူတန်းခြင်းတက္ကိစ္စဒါနရိုးရိုးသေးသေးမိမိတို့ကိုယ်တိုင်ဆုံးခံကြွတော်မူကြတဲ့တန်ခါတော်မြတ်အပေါင်းအရှင်ကောင်းတို့အားလူဝဲဝတ္ထုပစ္စည်းတို့လောင်းလူခြင်းဘုရားအမှုရှိတဲ့တန်ခါတော်အရှင်မြတ်တို့ဟာအာယုံစွမ်းအလူနေစွမ်းအလူညံ့နေအဖျော်ရည်အလူတနေ့တာအတွက်လူလေးသေးမရှိအောင်လူတန်းခြင်းအစရှိသောကုသိုလ်ကောင်းမှုပြုပွဲ၌နဖက်တော်မိဘများအားအမှုထား၍ဥက္ကိုလေးဝင်ဒေါ်ဝင့်မော်မိသားစုဟိုဆောင်ချွေဆိုင်ဦးအောင်မြတ်ကျော်ဒေါ်နီသွေးမိသားစုကျင်ရှင်ချွေဆိုင်ဦးအောင်ထင်ကျော်ဒေါ်ချောခင်ခင်မိသားစုကျုံဝါချွေဆိုင်ညီကောင်မောင်နှမတစုသူတော်ကောင်းတို့ကစုပေါင်းပြီးတော့ခဏကုသိုလ်ကောင်းမှုပြုပွဲထိုကုသိုလ်ကောင်းမှုပြုပွဲ၌ဝမ်းမြောက်ဝမ်းသာဖြစ်ပါစေခြင်းအကျိုးငါဟောကြားအပ်တော်မိတ္တကသုံးပုံတို့တွင်အဘိဓမ္မာပိတ္တကထိုအဘိဓမ္မာပိတ္တက၌အထတံလိလိနိဒာနကထာ၌လာတော်ဂါထာပုဂ္ဂိုလ်တန်စာဆင်၍ဟောကြားအပ်တော်တမ္မာပိတ္တတရားတော်တဲ့ဘာတရားတော်တရားဟောတယ်ဟောတယ်ဆိုတာကဝမ်းမြောက်ဝမ်းသာဖြစ်အောင်ဟောရမှာပေါ့ဝမ်းမြောက်ဝမ်းသာမဖြစ်အောင်မဖြစ်သေးဘူးဆိုရင်လည်းဖြစ်အောင်ဟောရမယ်ဖြစ်ပြီးသားဆိုတော့ပို့ပြီးတော့ဝမ်းသာအောင်ဟောရမှာပေါ့ခဏိเจ้าမှာဆွမ်းလာလူရတာမတန်ဘူးလားတန်တာမပြီးတာပဲအဲ့ဒါဆိုဟောစရာမလိုတော့ဖယံတရားတန်ခါယရဏမြတ်သုံးပါးရဲ့ဂုံကျေးဇူးတို့ကြောင့်မိမိတို့ကဗုဒ္ဓဘာသာဝင်သူတော်စင်တွေဖြစ်တရားတော်ကိုနာကြားရမိမိတို့ယင်းနှစ်သီးခြားသာယတနာတွေကိုသာသနာတော်အတွင်းသွတ်သွင်းချီးမြှင့်တမ္ပရိရပ္ပပိစကုသိုလ်ကောင်းမှုပြုရအဲ့ဒါအကူကဒီဘဝကြီးမှာဒီဘဝကြီးမှာတန်သွားပြီအဲ့လိုပြောရမှာပေါ့မတန်ဘူးလားတန်ဒီဘဝတန်ဟောပြီမှာပေါ့ဘာကိုတန်ဟောပြီမှာလဲလို့ပြောရင်ဒီဂါထာလေးကတော်ဝန်တာစရာကောင်းတဲ့ဂါထာလေးနောက်တကယ်အဓိပ္ပာယ်သိလို့ရှင်ဒါလေးတောင်ရွတ်ချင်စိတ်ရှိကြလိမ့်ရွေးချယ်သိရှိုံနဲ့မကဘူးကိုယ့်အိမ်မှာကိုသူလည်းသိအောင်ကိုလည်းသိအောင်ပန်လိလိုလေးရေးထားဖို့တောင်ကောင်းတာနေဗုဒ္ဓနုနာသမ္မာထာနေဗုဒ္ဓနုနာသောပိတာနေဗုဒ္ဓနုနာသာနာရိယတယံဣတိသောပတိဆိုလို့တော့ကောင်းပါတယ်ဦးဇင်းတို့ကအတန်မကောင်းမဆိုတတ်လို့ဒါဆိုတတ်တဲ့လူတွေဆိုရင်တော်တော်ကောင်းပါနေဗုဒ္ဓနုနာသာနာရိနေဗုဒ္ဓနုနာသမ္မာထာနေဗုဒ္ဓနုနာသောပိတာနေဗုဒ္ဓနုနာသာရနာရိယတယံဣတိသောပတိယတယံမတယံအကျင့်အမေဖြစ်တဲ့ပုဂ္ဂိုလ်အားယတယံပိတုနောအကျင့်အဖေဖြစ်တဲ့ပုဂ္ဂိုလ်အားအယံဣတိသောဤကဲ့သို့သောရှင်ပြုပေးတဲ့အခါမှာသဘောတူညီစွာနဲ့ရှင်ပြုနေတဲ့ကိုရင်လေးကိုမိမိရင်နဲ့တိုက်ချသားယရနာကိုရလိုက်ခြင်းသည်နေဗုဒ္ဓနုနာပေါ်တည်ပြီးတော့ငိမ့်အေးပါပြီဆိုတကားသားရတာတန်တယ်လို့ပြောတာဟုတ်လားသားရတာမတန်ဘူးလားတန်လားယင်းနေ့သီးချာသားရတနာလေးမွေးထားနေတဲ့ကိုရင်ပေးဝတ်လည်းမရကြောင်းထားလည်းမရပြောစကားလည်းနားမထောင်တန်လားအခုသားလေးရထားတာမတန်ဘူးလားတန်ဘယ်လောက်တန်လဲဒီကံတန်ကဘုရားရှင်ကိုရောမြတ်ကြီးအလောင်းတော်ဘဝအလောင်းတော်ဘဝဆိုတာနောက်ဆုံးပါပဲသိတ္တတမင်းသားဘဝသို့သူနာသူတိယဟန်နေနမိတ်ကြီးတွေမြင်
Do le doa biro, uyen do le doa bian ma, nabai ji le mien. A doa mien, ari ga ne bian la de akama, bhadane cha bi le sura, taro ya hula le mui bi lo cha. Piyachin kura mien ji ga, bha sha ni da rung sura, along do ga, nye e mu sha ni. Bha sha ni da. Nye e mu sha ni da. Ari nye e mu sha ni da, piyan long tida da mien na ga le ala. Nan do le bian ala bo. ตุ๊ยเนี่ยนมะတော့วงกวนนมะတော့ဖြစ်တယ်กิตากอรมีဆိုတာရှိတယ်กิตาဆိုတာပိန်တာပေါ့กอรมีဆိုတာကกอรมะหน่วยบွားမို့လို့กิตากอรมีလေးကဗရင်ပေါ့ကလေးသူ့အင်္ဂါလေးဗရင်ပေါ့လေးဖွင့်ကြည့်တာသူ့တိုက်တာနေပြီတော့ခုလိုပြောရင်တော့ခုနှစ်ထပ်တိုက်ပေါ့လေအမှန်ကတော့လုံးချင်းတိုက်နေပါပဲသူတို့ကမင်းသားမင်းသမီးတွေဆိုတော့ဗရင်ပေါ့လေးဖွင့်ကြည့်လိုက်တော့ဘသူတွေ့တော့ဆိုတော့တိတ်တတ်တာမင်းသားတွေ
သူအမတော်ဖြစ်တဲ့ယသောတရားကိုအာယုံပြုပြီးတော့ဩနေဗုဒ္ဓနုနာသာနာရိယတ္တယံဣတိသောပတိဣတိသောဤကဲ့သို့သဘောရှိသောအယံပတိအမျိုးကောင်းသားကိုယထားတဲ့ပုဂ္ဂိုလ်သည်ဘလို့ပုဂ္ဂိုလ်လဲသူ့ရဲ့ယသောတရားအမသည်နေဗုဒ္ဓနုနာဘလောက်ငြိမ့်ဤလိုက်မလဲစကလုံးရိုင်းတော့ရိုင်းမှာပေါ့လွယ်လွယ်ပြောလိုက်အောင်မေ။ဩယောက်ျားကောင်းရထားတဲ့ငါအမဘလောက်ငြိမ့်အိလိုက်မလဲတဲ့။ဒီဘဝမှာတန်သွားပြီတဲ့ငါအမလူဖြစ်ရတာတဲ့။သဘောပေါက်လားမသိဘူး။ခုတန်သွားပြီလားနင်တို့၃ယောက်။ကဲပြော။ဟမ်။မတမန်ဖျားတဲ့သူတို့ဖြစ်တယ်။အဲ့ဒီစကလုံးလေးကတအားသဘောကျဖို့ကောင်းတာဥစဉ်တော့ဟိုစံကြမ်းပြီးလို့ဇကိုင်းမှာခမဲတော်ကြီးတွေမေတော်ကြီးတွေကစံကြမ်းသုံးညလုံးတက်နေထဲအောင်လို့ဆိုပြီးတော့ဆုပူဇော်ပွဲလုပ်ကြတော့လေဝေဇန္တာကျောင်းတိုက်ကဆရာသမားဖြစ်တဲ့ဆရာတော်ဥက္ကဝိတာတာကအဲ့ဒါလေးရေးထားတာတော်တော်ကောင်းတာစာရေးထားတာကဒီလိုသားယဟန်မျိုးရလိုက်တဲ့အမေဘလောက်ငြိမ့်အေးလိုက်မလဲတန်သွားပြီအခုဘသူကစပြောတာနဲ့ဆိုတော့ဖျားဟောတော်မဟုတ်ဘူးနော်ဒီပါဠိကဒါပေမဲ့ဖယံဟောတာလည်းဒီသဘောတွေပါပဲ။ကိတ္တဂေါတမီကဗနဲ့ပေါက်ကလေးဖွင့်ကြည့်လိုက်တော့သူ့အကိုသိတ္တထမင်းသားကိုတွေ့တော့သူ့အကိုနဲ့ရထားတဲ့ရတော်တရားသူ့အမကိုလည်းသိတာပေါ့။အော်ငါ့အမတော့ဒီလိုယောက်ျားမျိုးရထားတာဘာဖြစ်မဲတန်သွားပြီ။ငြိမ့်အေးနေလိုက်တာတဲ့။မေးကြည့်ပါဦးမယ်။အိမ်ရတီထောင်လူတော်မှာနေပြီးတော့ခင်မွန်းယောက်ျားကဇနီးမယားရှာတယ်ဇနီးမယားကခင်မွန်းယောက်ျားရှာတယ်ဆိုတာပူလောင်ဖို့လားငြိမ့်အေးဖို့လား။ဟုတ်တယ်နော်ခုဘာဖြစ်နေကြဟမ်ကပြောဘာဖြစ်နေတော့ငိမ့်လောင်နေတယ်ဒါကိုရင်နေအပေါ်ခေါ်မတင်ဘူးနော်ဒါအမေဒီအဖေဒီကိုဟောနေတာကိုရင်နေတော့ကြားရင်ကြားနေမှာအဲ့အဲ့ချင်အောင်ဆောင်ပြီးသူတို့နားထောင်နေမှာနေဗုဒ္ဓနုနသာနာတိဩဟောဒီအမျိုးကောင်းသမီးတန်ပါပြီဤငိမ့်အေးပါပြီဤဘာလို့ဟောတယ်လို့သဘောရှိတဲ့ခင်မွန်းယောက်ျားနဲ့ပေါင်းတော့ပေါင်းသိနေရလို့လောကကြီးမှာမပေါင်းမဖြစ်လို့ပေါင်းနေကြတဲ့အိမ်ရတီထောင်လူတို့ဘောင်မှာနေနေကြတဲ့ပုံကိုယ်တွေဟာသူ့အကြောင်းပြုပြီးတော့လေကိုကဘာလို့ငိမ့်အေးရမှာတန်ရမှာတဲ့နေဗုဒ္ဓနုနာသာနေဗုဒ္ဓနုနာသာတာမိနေဗုဒ္ဓနုနာသောတာမိယတ္တယံဣတိသောနရိအပြန်အနည်းနဲ့ပြောလို့ရှိရင်ဟောဒီလိုခင်မွန်းဟောဒီလိုဇနီးမယားကောင်းကိုယတ်နေတဲ့ဟောဒီလိုခင်မွန်းယောက်ျားကောင်းသည်လည်းပဲအဲ့ဒါတန်ပါပြီဘလို့ငြိမ့်အေးလိုက်မတုံးနဲ့တော့အဲ့ဂါထာလေးနော်အဓိပ္ပာယ်တော့ဆိုသိပါပြီအဲ့ဒါလေးရေးဖို့တော့ကောင်းတယ်နော်တခြားမရင်းနေပါနေဘူးတော့ဘာလဲလဲနေဘူးတော့ဆိုတာငြိမ့်အေးတာလူတွေဟာတနာစရာကောင်းတယ်။အရာဒီထောင်လူတို့ဘောင်မှာနေကြတဲ့ပုံကိုယ်တွေဟာတော်တော်တနာစရာကောင်းတယ်။အိမ်အောင်ကြပြီးတဲ့ပုံကိုယ်တွေဟာတော်တော်တနာစရာကောင်းညကပဲတရားဟောတယ်လို့ပြောရမှာပေါ့လေတရားမပွဲမသွားခင်အခန်းထဲရောက်လာသူ့နာမည်ပြောလိုက်ရင်တော့အကုန်သိမှာမို့လို့နာမည်တော့မပြောတော့ဘူးအဲ့ဒီမှာနေတရားလေးနည်းနည်းဟောကြည့်တော့လေအာဖုံဖုံဖျားတယ်သူအမလက်အုပ်တွေပါတယ်ချီးလို့ရှောက်လာဖုံဖုံနဲ့အဲ့ဒီတရားကိုတဲ့အမားကန်တကမာတွေကြီးပဲတတ်တတ်ဟောပေးစမ်းပါနဲ့အမားကန်ဆိုတော့ဖနှောက်နဲ့ပေါက်လို့အမားခံမဲ့ဟာတွေနဲ့တူတယ်အရင်ဒီထောင်လူတို့ဘောင်မှာနေတဲ့သူတွေဟာတွေ့ကြည့်
မိဘကနေကင်းလို့ပြီးတော့ခိုးနေကစားလေးတစ်ပုတ်ဖတ်မိပါတယ်မိသားစုတန်တရာတဲ့ပါတယ်မိသားစုတန်တရာလေပုံပြောပါတယ်မိသားစုတန်တရာလေတဲ့ဆိုတော့ဗျက်ဆိုအိမ်ရတီထောင်လူတို့ဘောင်မှာနေတော့တမိသားနဲ့တမိသားနဲ့ချစ်ချစ်ခင်ခင်နဲ့အတူတူအိမ်အောင်လဲကြလိုက်ရောချစ်လို့ခင်းလို့ပျော်လို့ပါလို့နှစ်နှစ်သုံးနှစ်လောက်ဆိုတော့ဟောဒါသမီးတွေရလား သာသမီးတွေရလာတော့ခင်မောင်ယောက်ျားဇနီးမယားဆိုတဲ့စိတ်တွေကနေဘယ်ကိုပဲဥတီသွားလဲဆိုရင်သားအတွက်သမီးအတွက်သားအတွက်သမီးအတွက်ပဲဟောသာသမီးတွေအတွက်သာသမီးတွေအတွက်သာသမီးတွေအတွက်ဆိုပြီးတော့အဲ့ဒီဘက်ကိုအာယုံရောက်နေရကနေတော့နှစ်ပေါင်း20အစိတ်လောက်ကြာတော့သာသမီးတွေပါလေလက်လွတ်သွားရောအဲ့တော့အသက်ကဘယ်လောက်ရှိမလဲ60လောက်ရှိပြီပေါ့အဲ 50 ကျော်60လောက်သာသမီးတွေလည်းလက်လွတ်သွားရောတဲ့အဲ့ဒီကြတော့မှနှစ်ယောက်အေးအေးဆေးဆေးအရင်တုန်းကလိုပြန်နေမယ်လဲဆိုရော နေလို့မရကြတော့စကားများအကုန်မတည့်ကြတော့ဘူးအဲ့ကြတော့နေဖို့တော့ဖြစ်နေလားအနေဖို့တော့တယ်အဲ့ဒါဒီခေါ်တော့ခေါ်မလို့ဒါစမ်းခေါ်ကြည့်တာပေါ့လေတကယ်တွေ့ကျင်ဟိုသာသနာပေါင်းရောက်လို့ရှင်ပြုတ်ရဟန်းခံဒါတွေတော့မဟုတ်တော့ဘူးလေဒါလူတွေကိုခေါ်နေတာဆိုတော့အိမ်ရတီထောင်လူတို့ပေါင်းမှနေတယ်ဆိုတော့တမိသားနဲ့တမိသားနဲ့ဆုံလိုက်ဆုံလိုက်တဲ့အခါမှာတနစ်နှစ်နှစ်သုံးနှစ်လေးနှစ်ငါးနှစ
ူးဆိုင်ကြတော့ဆိုသာသမီတွေကြည့်ပဲဂယူးဆိုင်အဲ့ဒါကိုနားမလဲတော့ခင်မုံယောက်ျားကသာသမီကိုဂယူးဆိုင်ဇနီးမယားကမကြည်နဲ့ဇနီးမယားကသာသမီကိုဂယူးဆိုင်ရင်ခင်မုံယောက်ျားကမကြည်နဲ့နားမလဲတော့အဲ့ဒီမကြည်နဲ့တဲ့အချိန်ကသာသမီတွေလည်းလက်လွတ်သွားပြီလဲဆိုရောအဲ့ဒီအချိန်မပါဘူးလားပါလားပါသွားရောအဲ့ဒီစကားမပြောကြဘူးတဲ့ဦးဇင်းတို့စစ်တန်းကောက်ထားတာအသက်60ကျော်ရင်စကားပြောတဲ့သူဘယ်နှတွဲရှိတယ်လို့မေးရင်10တွဲမှမှ1တွဲပဲပြောတာကျန်တဲ့ကိုတို့ရစကားမပြောကြတော့ဘူးတဲ့အခုရောနည်းနည်းစကားများဗလားဟမ်ငါထင်ပါတယ်ဒီတရားသူတို့အိမ်ကြရင်ပြန်ဟောနေကြမှာနဲ့တူပါတယ်တယောက်နဲ့တယောက်တော့တက်ကြည့်တော့အေးရတီထောင်သူတို့ဘောင်မှနေကြတဲ့ပုံကိုယ်တည်းတကယ်နေကြတော့မယ်ချစ်ချစ်ခင်ခင်နေကြတော့မယ်ဆိုတော့ဟာသားသမီးနဲ့ဗာနဲ့အလုပ်တွေရှုပ်သားသမီးတွေအရွယ်ရောက်အောင်ဟာစီးပွားရေးတွေပြေနေအောင်ဟာလုံးချပတ်ချလုံးချပတ်ချနဲ့အေးအေးဆေးဆေးလေးနေမယ်လဲလှုပ်ရောအရင်ကကိုယ်ကယူမဆိုင်လို့မကြည်နှက်ထားတာတီးထားတာတွေအဲ့ကြမှာအသက်ကြီးရင်စကားမပြောတဲ့လူတွေရှိလားရှိလားခုတော့ပြောသေးတယ်မို့လားဟေးပြောပြောပြောနေဗုဒ္ဓနုနာသောပိတာနေဗုဒ္ဓောပိနေဗုဒ္ဓနုနာသောပိတာသောပိတာထိုအဖြစ်ဖြစ်တဲ့ပုဂ္ဂိုလ်သည်နေဗုဒ္ဓနုနာအလွန်အလွန်ငြိမ်းဧလပါဘေးစွာအလွန်အလွန်ငြိမ်းဧလပါဘေးစွာသူ့ရဲ့ဘဝမှာအယတော်ဘေးစွာနေဗုဒ္ဓနုနာသမတာအမိဖြစ်တဲ့ပုဂ္ဂိုလ်သည်အယတော်ဘေးစွာသူ့ဘဝမှာငြိမ်းဧလပါဘေးစွာဘာလို့ငြိမ်းဧတာလဲကိုရထားတဲ့သားလေးအကြောင်းပြုပြီးတော့ကိုစိတ်ဘာဖြစ်လဲငြိမ်းဧသည်ဘာပြောပြောကိုရင်နေအိတ်နေအောင်တော့ကြောင်းမှလာပြီးတော့သင်ငန်းဝတ်ပြီးတော့အိတ်နေအောင်တော့အိမ်မှာဆိုဒီချိန်မဟုတ်တော့ဟိုတီဗီဂိတ်နိုင်တာနဲ့ဟိုသွားကျင်တာနဲ့ဒီသွားကျင်တာနဲ့အလုတ်ကလည်းမအားဟိုလိုက်ပို့ခိုင်းဒီလိုက်ပို့ခိုင်းအိုးရှုပ်ချက်ကိုခတ်နေတာကိုရင်ဝတ်နေတာနဲ့အိမ်မှာနေတာရဲ့ဘယ်ဟာစိတ်အေးဟုတ်လားဒါပေမဲ့တခါတည်းထားခဲ့တော့မှာပေါ့တသလုံးထားခဲ့မှာလားဟမ်အမေသူတို့ကလည်းမထားတာပါကိုရင်ကြီးကမနေနိုင်တာလေအမလေးအမေငါကိုရင်ကြီးကမထွက်ဘူးတဲ့ပြောထားပြီးသားဘာမထွက်တာတုံးဆိုဆုံးခံနဲ့ဆုံးခံကတော့ထွက်ရမှာကိုရင်ဆိုရင်ဘယ်လောက်ထိပင်မနဲ့ဘယ်လိုနေရလဲဆိုတော့သိအောင်ထွက်ခိုင်းရမှာအမေသူတို့အားရပါရပြောတော့မထွက်တော့ဘူးတဲ့လူမထွက်တာလားဆိုတော့မဟုတ်ဘူးတဲ့ဆုံးခံနဲ့ကိတာဂေါတမီကအဲ့ဒီကထာလေးဆိုတာသူကသူခံစားခြင်းနဲ့သူဆိုတာဒုက္ခစားခြင်းနဲ့သူဆိုတော့လေအဲ့ဒီအတန်လေးကြားတော့တိတ်တတ်မင်းသားကဖြတ်လာအဲ့ဒီအတန်လေးကြားလိုက်ရောဘာအတန်ကြားတယ်လဲဆိုရင်နေဗုဒ္ဓငြိမ်းအေးတဲ့အတန်လေးကြားတာအဲ့ဒီငြိမ်းအေးတဲ့အတန်လေးကြားလိုက်ရောဒုက္ခဇာတိကဒုက္ခဇရာကဒုက္ခဗျာတိကဒုက္ခမရဏကဒုက္ခအိုခြင်းနာခြင်းသေခြင်းဓာတိယဒုက္ခလို့အခုလေးတင်လို့ပြောရလောက်အောင်ဒီသိမ့်မကြသေးဘူးနိမိတ်ကြီးတွေမြင်မွေးတာတွေမြင်ဒီအိုတာတွေမြင်ဒီနာတာတွေမြင်ဒီသေတာတွေမြင်ဒီအော်မွေးတာမမြင်ဘူးလူသူအိုသူနာသူသေးယဟန်မြင်တာအကုန်လုံးဒုက္ခဆိုတဲ့သဘောကနေယဟန်ဖြစ်လွတ်အောင်ကြိုးစားရမယ်လို့အဲ့ဒီနိမိတ်တွေမြင်နေတဲ့အချိန်မြင်ပြီးခဲ့တဲ့အချိန်မှာ
နေဗုဒ္ဓသရာလေးကြားလိုက်တော့ဟာငါနှမတော်ကိတံဂေါရမီကနေဗုဒ္ဓနေဗုဒ္ဓလို့သုံးပါလားတင်ငိမ့်အေးတယ်လို့သုံးပါလားအရတော်ပါပြီဆိုလို့သုံးပါလားငါနေဗုဒ္ဓသရာငါနေဗုဒ္ဓအတန်လေးငါကြားခြင်းနေတာနဲ့ငါနှမလေးကအော်ဒီလိုဆိုတာနဲ့တင်ဟုတ်ပါလားဆိုပြီးတော့လေသူ့လည်းပဲမှာဆွဲထားတယ်ဆွဲကြည့်ဖို့လွယ်လွယ်ပြောရင်ဆွဲကြည့်စုချတာတသိမ့်တသိမ့်တန်လေ ဘလောက်တန်တာလဲ။ဗာလိကြားလိုက်လို့နေဗုဒ္ဓ။ကိတံဂေါတမိညီမတော်ကနမတော်ကဆိုလိုက်တဲ့ဂါထာလေးဟာနေခိုဆိုလိုက်တဲ့လင်္ကာလေးဟာသူခံစားခြင်းနဲ့သူဆိုတာကိုတိတ်တတ်တတ်မြင်တာကနေဗုဒ္ဓလေးကြားလိုက်တော့သူစိတ်ထဲမှာအေးချမ်းပြီးတော့ဆုချတာဘလောက်လဲ။တသိမ့်။အခု၃ရောက်ပေါင်းတော့။ဟောအေးဟုတ်တယ်သူတို့လည်းနေဗုဒ္ဓဖြစ်လို့ပဲအဲ့ဒါဆို။ ကနေ့ဆုံးကတည်းကဖုံးဖုံးပြားတဲ့တပည့်တော်တို့သုံးသိန်းလူခဲ့ပါတယ်တဲ့လူလဲဖုံးဖုံးစိုက်တယ်ပိုလဲယူတယ်ဟာမတန်ဘူးလားတန်လားဘလောက်တန်တာတော့ကဲဘလောက်တန်တာတော့သုံးသိန်းလားတသိန်းလားအဲ့ဒီငြိမ်းအေးဖို့တတ္တိဆိုတာသူများပြီးလို့မရပါဘူး သူများအကြောင်းပြုပြီးတော့ကိုရရတယ်ဆိုတာကိုမအားကိုကညံရှိမှရတာကိုကမအားကိုကအသိရှိမှရတာကိုကမအားကိုကငြိမ်းအေးခြင်းနဲ့တတ္တိရှိမှရတာသားလေးကိုမျက်စိအောက်ကအပြောင်မခံနိုင်တူလေးကိုမျက်စိအောက်ကအပြောင်မခံနိုင်မြီးလေးကိုမျက်စိအောက်ကအပြောင်မခံနိုင်အဲ့လိုအပြောင်မခံနိုင်တဲ့ပုံကိုယ်တွေအတွက်သားတွေမြီးတွေတူတွေကိုရှင်ပြုပေးဖို့မလွယ်မပြုတ်ပေးပြကြပါလေ အဲ့လိုမပြုတ်ပေးပြတဲ့အတွက်ကိုပဲဒီရက်လောက်ငြိမ်းအေးတာမျိုးသူမပြုတ်ပေးပြင်ငြိမ်းအေးလို့မရဘူးအခုမအေးဘူးလားအေးလားအေးပေါ့ကြောင်းရောက်နေတော့အေးတာပေါ့သူတို့ကလှုပ်သေးတယ်ကလေးတွေများအမလီဖုံဖုံမို့လို့သာစိတ်ရှည်တယ်ကလေးတွေကမြောက်ရှုံးနေတဲ့မပြောလိုက်ချင်တာကလေးတွေမရှိလို့ကလေးတွေရှိနေတာမပြောပါဘူးကလေးတွေကမြောက်ရှုံးနေဆိုရင်မိဘတွေကကြီးကန်းရှုံးနေ အမြဲတမ်းအာပြီးဟိုအော်ဒီအော်ဟိုထိုးဒီထိုးဟိုကြည့်ဒီကြည့်နဲ့အမလေးဟောအဲ့ဒါမှအိမ်မှာအဆင်ပြေတာပေါ့မြောက်ရယ်အေးပြီးတာအဲ့ဒါလုပ်ပါနဲ့ဒုသာသမီးတွေတို့တို့ဘယ်လိုခေါ်မလဲမျက်စုံထိုးကြည့်တာကိုတို့မခံနိုင်ဘူးကလေးတွေဟာမိုက်တဲ့လူလည်းမရှိဘူးဆိုးတဲ့လူလည်းမရှိဘူးမလိမ္မာတဲ့လူလည်းမရှိဘူးအကုန်လုံးလိမ္မာတဲ့တော်တဲ့ကောင်းနေကြီးပဲတခုတော့ရှိတယ်မိဘတွေလောက်တော့
မိကျမကိုဒီရွယ်တုန်းကကိုရင်ဝတ်ပြီးတော့ဒီလိုတော်တယ်လာနေဘူးလားဟုတ်လားမနေဘူးလားဩဒါဖြင့်ခေါင်းကတန်တိုင်းပဲဆရာတော်ဤဒီကြွလာဒီကြွလာပြီးတော့ဒီကနေဩဝါဒတွေပေးတန်ခါလေးကိုဩဝါဒပေးပြီးဆင်းတော့ဥစဉ်တော့ခမဲတော်ကြီးနဲ့တွေ့တွေ့တော့ဒကာကြီးနဲ့ကသိနေတော့စကားလေးဘာတွေပြောရင်းကနေသာသမီ10ယောက်ရှိတာကိုဥစဉ်တော့မောင်နှမတွေက10ယောက်ရှိတာဒကာကြီးကသာသမီ10ယောက်ရှိတယ်လေဗျာဒကာကြီးတဲ့ဒကာကြီးတဲ့ကြီးတဲ့ตาဘယ်နှယောက်ပါလေတဲ့ဆိုတော့ဒကာကြီးကတစ်ချက်တွန့်သွားတာပေါ့ကြောင်သွားတာပေါ့ဖက်နဲ့အဖေလုတ်တဲ့သူတဲ့ကြီးတဲ့ตาလို့ရှိမလားအဲ့ဒါဆရာတော်ကြီးကဒကာကြီးတဲ့ကြီးတဲ့ตาရှိသလားတဲ့ဘယ်နှယောက်ပါလဲဆိုတော့နောက်ကျမှပြောတယ်တပားတည်းပါဗျာတဲ့အခုตาတွေကအဖေတဲ့ငယ်လားကြီးလားဟမ်အခုဟုတ်လားအဖေတဲ့ตาကပြောနေကြတယ်မလားအဖေတဲ့သားတလားကြီးအဖေတဲ့သားတလားကြီးဆိုတာအခုအဖေတဲ့သားတလားကြီးမဟုတ်အဖေတဲ့သား9ရက်ကြီး9ရက်နေ9ရက်ကြီးတာကတော့ကြတော့အဖေလုတ်တဲ့သူတွေကကိုသားကိုမကြော်ဘူးလားဟုတ်ကဲ့လားကြော်ပြီလို့လားဟမ်အပြီးရင်ကြော်ပြီးရင်ကြော်အဖေလုတ်တဲ့လူတွေကြော်အမေလုတ်တဲ့လူတွေကြော်ကြားမှုတယ်မလားအဖေတဲ့သားတလားကြီးအခု3ရက်ကြီးသွားပြီအိုသူတော်ကောင်းတို့ကိုသားလေးကိုခေါင်းကခေါ်ပြီးသားမို့လို့နော်ကိုသားလေးကိုဖះကိုလှူတာကိုသားလေးကိုတန်ခါကိုလှူတာအခုသားရည်လို့ကိုသားရည်လို့တော့မဟုတ်တော့ဘူးတဲ့ဖះရည်သားတဲ့ဘုရုရဲ့သားဖြစ်နေတာလဲဖះရည်သားဖြစ်နေတာကိုသားမဟုတ်ဘူးကိုရဲ့ချင်နေလဲရိုက်လို့လည်းမရတော့ဘူးကိုအော်ချင်နေလဲအော်လို့လည်းမရဘူးဖះသားဘလောက်တကိုးကြီးလဲဆိုကိုသွားရိုက်ကြည့်ကိုငရဲကြီးမှာကိုသွားအော်ကြည့်ကိုငရဲကြီးမှာသီလတွေတမာတိတွေပညာတွေကြီးထွားအောင်ဘုရားရှင်ကိုရောမြတ်ကြီးနဲ့တန်ခါတော်တွေကပြုစုဆောင်လျှောက်ကြွေးမွေးလို့သီလတမာတိပညာတွေကြီးနေပါသည်ဘုရားမွေးတဲ့သားကသီလကြီးတဲ့တမာတိကြီးတဲ့ပညာကြီးတဲ့
Lure muiren daga kana go be jire. Tuh apa nama dia? Aku daga ada jira lah sekarang. Apa dia ada jira lah? Tila jira lah. Apa dia ada jira lah? Tamari jira lah. Apa dia ada jira lah? Benya jira lah. Ada jira biola. Ada jilo geror daga loga lure ye dabo. Tila tamari benya di jilo geror daga dada na ye dabo. Aku afidet dari ka ada jigomi tila. Afidet dari ka ada jigomi tamari ada. Afidet dari ka ada jigomi pinya ada. Dah mian ta afidet ta ka bapi le. Cido abi. Nebu dan nuna tamada nebu dan nebu don nuna topi da. Nebu dan nuna tanari jat dayang idi topadi. Hodelu dali, hodelu dali go yalai da, belau se izia kaun lelo koko rain piami tui jilai sama. Piorura piorapa, kuyini diwo takere nyaga, ey mali, yong tong tong ne, he, ma dali feyao. Tadi ya bido, ee, homa hoge la, ee, jong pong se ene chek namati, ma chek namati, asem bi namati, ma bi namati. Kwa pio bilai chena, ame fili, ey niam alo, hey, se ma chayem, takere nelo. ตรุษะตาอูจุ้ยบ่าดิผ่อเยซุนักขันได้ตาตรุษจุ้ยนี่ล่ะก็บกติอสาสะดีกจุ้ยนี่ล่ะก็บหุตุตะอติญญานนี่จุ้ยนี่ล่ะหุล่ะบ่กว่าอูล่ะกว่าล่ะดาเนนโนตามหุตอบุโธตาผิดตวาบีเนนโนตามหุตอบุพะยาตาผิดตวาบีเมนโนตามหุตอบุพะยาตาผิดตวาบีหุล่ะละญูโทบิสุโลอย่าอ้อมล่ะไคลุอย่าอ้อมล่ะ ตวาบีตรุษะอัตตะจีตวาบีตีละดิอัตตะจีตวาบาดิตมะดิดิอัตตะจีตวาบาดิปัญญาดิอัตตะจีตวาบาดิโอตุรโกงโลกูตากูตามะเถนเนรพญาตากูตากูตามะเถนเนรตังกาโรดิยะตากูตากูตามะเถนเนรยะหันโดดิยะตายะหันโดดิยะนุกกะนิตระณะกงตีละดิปิเอตะโลตีละตะกงตีละฉะปิไลเตอะด้วยจองโมนุกกะนิพวาเดตาดิโก ตามณีร้อโลขอดิตมนัตตะอเปสันตามณีร้อยะหันนี่มวยไล่โลตีนาเป้ปิ๊ดโกยินผิดตัวออกมวยพวานไล่โลอะไรจังบ่บาเลยตามณีร้อโลขอดาลွယ်ๆပြောရင်တော့ยะหันရဲ့ตาဘောဘယ်ကနေพွားတာလဲဆိုနှုတ်ကနေพွားတာဘာလို့တော့အဖြစ်พွားတာလဲဆိုရင်သင်္ကန်းပေးတယ်သင်္ကန်းတောင်းတယ်တရဏဂုံတီလာနေဆောက်တီတယ်အဲ့ဒါကြောင့်မို့ကိုယင်ဖြစ်သွားတာ ကိုယင်မှာကိုယ်ပိုက်မှာကိုယ်ဝမ်းမှာလွယ်မွေးထားတဲ့သားကိုအမေဖေဖြစ်တဲ့ပုံကိုယ်တွေကချစ်ခင်တယ်လို့ကိုယ်နှုတ်ကနေပြီးတော့တရဏဂုံတီလဆောက်တီစီပြီးတော့မှကိုယင်ဖြစ်စီထားတဲ့သားတွေကိုလည်းပဲဘုရားရှင်ကိုတော်မြတ်ကြီးနဲ့တကွတန်ခါတော်အရှင်မြတ်အပေါင်းတွေကလည်းပါလေချစ်ပြီးသားခင်ပြီးသားတဲ့အေးတခုတော့ရှိတယ်နော်သူတို့ကလည်းသားတွေဒီမှာကြောင်းမှာလာထားတော့ညအိတ်မပြောဟိုတွေးဒီတွေးအစင်
Nga kuyin ni mya khong khong ni bala ka dong. La nyau thu pi do mya ngauk ni bala, su ni bala. A na the po pi do sait the ma sait ma cha da nga, nga kuyin ni ee si si ma nia ye la, ho chu shin lai po, di chu shin lai po. Da che ma ma nia aw khai ni da la. Amma de tu ro sait bu da lo, do le sait bu da be, tu ro mwe tha da lo, do le mwe tha ya da be. Nga pi do ma thwet chin naw wi. Blu do ya ma la. ก็ပြောจ้ะอเมเผ่ผิดเตะตูเลยပြောจ้ะฮะก้องกุ๊ดตัวไปไปไม่ถั่วลงยามล่ะฮะฮะเอาสนนี่โจชินนี่ก็เป็นน่ะลงอ้อมมลีกะลีที่กูยิงวะเนี่ยเราจูชินซินยินตัวไปถ่าเลยตาดําอะยินตะบักกะลีตะยาสะคันตรงอ่ะโดอ่ะပြောเลยตาတို့ตาတို့โลกมาจောက်เสียอกองซုံนี่ရှိတယ် ชุนะชุเบ้งชุดาเบ้งชุดาบ่ว่าไม่เป็ดหูละเป็ดล่ะเป็ดเด้เบ้งชุดาน่ะบ่พูโทดาတော့บ่รู้เบ้งชุดาซินยินแท้ๆไล่ชุนะชุเบ้งชุดาเบ้งชุดาแล้วเป้โกยอโกมีตาสุริยออกုံเป็ดซี้เด้จิ้นชุดาแล้วเป้โกยอโกมีตาสุริบ่เป็ดซี้เด้เบ้งชุดาติเด้บ่ล่ะจิ้นชุดาออติล่ะอ๋าจิ้นชุสุดาจุศีบ่กว่าโอ้จิ้นชุดาတော့บ่ติหูเด้
တို့ခေတုံးကဘာကျူရှင်မှမရှိပါဘူးတို့ဘာကျူရှင်မှမတက်ဖဲနဲ့အင်ဂျင်နီယာဖြစ်လာတာပါပဲဟုတ်လားအော်ဆရာလုပ်တဲ့လူတွေကဟဲ့ရှူနဲ့ရှူဆိုးတယ်နော်ဘိန်းရှူတာရဲ့ကျင်းရှူတာရဲ့ဘယ်ဟာပိုဆိုးနှစ်ခုလုံးဆိုးတယ်ဟုတ်တယ်မလားဟမ်တမျိုးစီဆိုးတယ်ငါတို့ဆိုတာကျင်းရှူတဲ့သွားတာနဲ့လေကျူရှင်ဆရာမအဟုတ်ထင်ပြီးကျောင်းဝဆရာလေအဟုတ်မထင်တော့ဘူးကျောင်းဝဆရာတွေကြဆရာမထင်တော့ဘူးကျောင်းဝဆရာတွေကိုစာသင်တဲ့ကိုမထင်တော့ဘူးအေးပေါ့လေကလေးတွေကကျောင်းဝဆရာတွေကိုစာသင်တယ်မထင်တော့ကျောင်းဝဆရာတွေကလည်းကလေးတွေကိုဟုတ်လားစာမသင်တော့ဘူးလားဩသင်တော့သင်ရတယ်သင်တော့သင်ရတယ်သင်တော့သင်ရတယ်ကလေးတွေကဆရာကိုဆရာမထင်ကျောင်းမှာအဲ့တော့ဆရာတွေကလည်းသင်တော့သင်တယ်စိတ်ကပါပါအဲ့တော့ဘာလုပ်လဲအင်ကဝိုင်းကြမှာငါကျူရှင်ကြမှာလေအကုန်လုံးနေဆရာနဲ့တပည့်လေးစားတယ်ဆိုတာလေရှိတော့မိဘနဲ့သားသမီးလေးစားတာပြောက်ရင်အကုန်ဒုက္ခရောက်တယ်လို့ဆရာနဲ့တပည့်လေးစားတာတွေလည်းရှိတော့ဘူးဦးဇင်းတော့မှတ်မိသေးတယ်ဦးဇင်းတော့အခုထိဆရာတွေနဲ့တွေ့သေးတယ်ဟိုနေ့ကဆရာတွေကစကိုင်းမှာဖူးကျင်လို့ပါဆိုပြီးတော့အเจ้าမှာတရားပွဲလေးလုပ်ပြီးတော့ဆရာတွေကလာဖူးကြတယ်ဦးဇင်းတော့ဆရာတယောက်များဆိုဘလို့ဆရာကြီးဦးတက်မောင်ဆန်းဆိုရင်ဦးဇင်းတော့အတန်းပိုင်ဖြစ်ခဲ့တာဘိန်းလေးနဲ့ကုံချင်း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 နဲ့လေတမျိုးလုံးတနယ်လုံးလိုက်ပြီးတော့သူ့ចောင်းသားတွေရှိတဲ့ဈေးကိုတလှပြီးလို့အဲ့ဒီဇာမိုးဘဲအောင်စင်းတွေရေးထားတဲ့အဲ့ဒီကပ်ပြားလိုက်ပို့ရင်းနဲ့လေတအိမ်တက်ဆင်းမိဘတွေနဲ့စကားပြောတာအော်ကလေးကဒီဘာသာတော့ညံ့နေဒီဘာသာတော့တော်တယ်ဒီဘာသာတော့ဒီလိုဖြစ်တဲ့အကြောင်းဘယ်နည်းကမလာဘူးလာတယ်ဆိုတာလေအဲ့ဆရာကြီးခုထိရှိသေးတယ်ဦးဇင်းတို့ဆရာကြီးဦးတမောင်ဆန်းအဲ့လိုမျိုးရှိတော့ဆရာကြီးဦးစောချစ်ရွှေတောင်ဆိုခုထိရှိသေးတယ်။ဟိုနေ့ကပဲကျမ်းမကြီးမကောင်းလေးဖြတ်ချင်လို့ဖြစ်တယ်ဆိုလို့ဝှထုလူခဲ့သေး။ဆရာကြီးဆိုလို့ရှိရင်သင်္ချာသင်တာတအားတော်တာနှစ်ယောက်လုံးသင်္ချာဆရာတွေကြည့်ပါပဲ။ဆရာကြီးဆိုရင်လေဒီစာကိုသင်တယ်ကျောင်းသားတွေကိုသင်္ချာသင်ပြီးတယ်စိတ်ပါလက်ပါသင်ပြီးတယ်မရသေးဘူးတွတ်မပြတ်တတ်သေးဘူးဆိုခဏနေကြအောင်။သူကိုယ်တိုင်လည်းမပြန်ဘူး15မိနစ်မိနစ်20နောက်ဆုံးကျောင်းဆင်းပြီးတဲ့အချိန်ထိသင်ပေးနေတော့သူတို့ကဘာကြူရှင်မှမရှိပါဘူး။တို့တင်ချဖြေလိုက်တရားကြီးပဲတရားရောတယ်ကိုတခါမှမရှိဘူးအခုကျတော့ကျောင်းကဆရာကတင်လို့တရားလားကျူရှင်ဆရာတင်လို့တရားလားကျူရှင်ဆရာတင်လို့လည်းတရားမရဘူးကျောင်းကဆရာတင်လို့လည်းတရားမရဘူးဘယ်တော့မှရတာတုံးဆိုတော့ကျောင်းကဆရာကကျူရှင်ပေးထားတော့မှ तू ကအမှတ်ပေးမှရသေးသေးချာချာစဉ်းစားကြည့်ကလေးတွေဘက်ကစဉ်းစားကြည့်ဒီလိုကိုရင်လေးတော့တနေ့တစ်ခါဝှက်ဖို့မကောင်းဘူးလားတိချာစဉ်းစားနော်ကိုကဗုဒ္ဓဘာသာဝင်သူတော်စင်လည်းဖြစ်နေပါတယ်ဖယံတရားတန်ခါရဲ့ ਨੇ နီးဆက်စီခြင်းနဲ့အဆုံးမရစီခြင်းနဲ့ဆိုရင်တနှစ်မှ9ရက်ကွယ်လုတ်ပြဖို့မကောင်းဘူးလားကျူရှင်ကြတော့9ရက်လားဒီကဆံမွဲဖြီလို့တော့ဘာမှန်းမသိသေးဘူးဟိုကကျူရှင်ကအပ်ပြီးပြီဒီကဆံမွဲဖြီပြီးတော့လွယ်အီလေးတောင်အိမ်ပြန်မရောက်သေးဘူးကျူရှင်ကအပ်ပြီးပြီကလေးတွေနေရာကလည်းနေကြည်အောင်နေဗုဒ္ဓနုနသမ္မာတာယတယံဣတိသောပတိယတယံဣတိသောမာတာဒီလိုသဘောရှိတဲ့အမေနဲ့များတွေ့နေရင်ဟောဒီကလေးတွေနေဗုဒ္ဓလားအနေဗုဒ္ဓလားအနေဗုဒ္ဓဒီခွေကလေးတွေပေးမနာနဲ့တော့နော်ဟုတ်လားမလုံးနဲ့တော့တော့ကြကလေးတွေကတော့ကြောက်ဖြစ်သွားတော့မှာဘာအတွက်လူလာဖြစ်တန်လဲလို့ကိုယ့်ကိုပြန်မေးဟုတ်လားဘာအတွက်လူလာဖြစ်တာလဲလို့မေးလိုက်စမ်းပါတဲ့အဲ့ဒီအဖြေကိုနားမလည်သေးသည်ရှိတော့ဂဏိဘာလို့ဂဏိဘာလို့အသက်ရှင်နေတာလဲအဲ့ဒီအဖြေကိုနားမလည်သေးသည်ရှိတော့အခုဘာလို့တရားနာနေတာလဲသိပါဘူးအလူလူလို့ဘုန်းကြီးကတရားဟောမှမို့လို့ထုံနှန်းစင်လာမို့လို့တရားနာတာမျိုးတော့မလုံးနဲ့ဩသူတော်ကောင်းတို့အခုတရားဘာလို့နာနေတာလဲကိုမေးလိုက်စမ်းပါအဲ့ဒါကိုသဘောပေါက်ရင်ဂဏိဘာလို့ဒါတွေလုံနေတာလဲလို့ကိုဟာကိုသဘောပေါက်သည်ကနေ့ဘာတွေလုံနေဘာလို့ဓာတ်တွေလုံနေတာလဲလို့သဘောပေါက်ရင်လူဘဝဘာလို့လာဖြစ်တာလဲဆိုတာသဘောပေါက်သည်မေးလိုက်ခြင်းသည်ကနေ့ဘာလို့တရားနာလှူထားလို့လားဘာဖြစ်လို့စိတ်ငြိမ်အေးဖို့တဲ့စိတ်ငြိမ်အေးဖို့တဲ့ဘာပြောပြောခင်မွန်းယောက်ျားအကြောင်းပြုပြီးစိတ်ပူနေရတာတွေလူတွေတပုံညင်ဇနီးမယားအကြောင်းပြုပြီးတော့စိတ်ပူနေရတဲ့လူတွေတပုံညင်သားအကြောင်းပြုတ်ပြီးတော့သမီးအကြောင်းပြုတ်ပြီးတော့စိတ်ပူနေရတဲ့သူတွေတပုံကြီးမိဘအကြောင်းပြုတ်ပြီးတော့စိတ်ပူနေရတဲ့သူတွေလည်းတပုံကြီးအဲ့ဒါကမဖြစ်မနေကြုံနေရတဲ့သဘောအဲ့ဒါအပြင်ကိုပဲစီးပွားရေးအတွက်စိတ်ပူရသည်
Lumuye dwe se buyadi, Chiwaye dwe se buyadi, Lubawa se buvo, Laja da la lu, Mirai sama. Hola. Lubago se buvo, Laja da la, Dumyama mina go go me. Maybe my bony hobo, the bony cheer. Luva se buvo la la, se evo la la. Say evil. Evil if you're only say evil. Do a jump you be cool, say aging, and cool a jump be, you be don't let do those say e only like summer. Biavio made haga yeji. Do a jump you be don't go say aging, and cool a jump you be don't do miadi say e only like summer. My ingra imala. Balo neja he, balo tanya he, balo jahi, isn't a di uedi biosiam lo, di bidan. Pyojinaga, go say aging, and do go say e on go at nebi like summer. Goga Duro go say e on the billay, came on your jaga, Sanimaya say e on the bay. Say Evie. Sanimayanga came on your jaga, say e on the bay, say Evie. Mibangan, that me say e on the bay, that me got a miba say e on the bay, say Evie. O Duro gono, a coot, daddy, daddy, go in it, miba de say e on balo, be needy, nee be needy. Name a bill and nee bela. Maybe need an idea behind trying to do, let's say, on Gazazia, the way be. Where be, Mala? Who that man? E. Bogwada. In the middle, say, young, and higher say, yeah, so Nela. Minnow say, young, through a knee beat it, through say, young, Minole. Look, be a mamma, hold the mola. Do Naya, Naya, do Diana, Diana, do kick on it, do her do a young knee. Edda Hanguka, Palau, Yada, she did meet us, Sura. Gugale, do say, young, knee beat it, Dugale. Go say, on the bit, Badu or the Ashi. Badu Bio the Ashi, Badu Majina the Ashi, Badu Suzi Ashi, Machina Shila. Shiva. Pama say Buzia Machu, Ama Yetana go at the Rigiha. A little Yetana. Jadi Shilada, Ejan Lode. Go Aya Ejana. Huh? Aya Ejana. Hogala. Ejana, no? Oh, my agent, the little Lomodo. A young agent, a symbol agent. Look, who symbol got agent, and I agent it. Be that, I've been a good long agent. But now, agent like Malachi, my bad dread, Lula Pitti, bad dread, and Lula Pinidi, bad dread, Ganning, and Long Nidi, bad dread, a good young nanny, the same yay able, say agent. O Duro Gong Lo Teyan Nare Achema Ho Ye Di Ye Se Buziya Di Matwe Lene Se Eziya Di Go Twe Lo Sa Biozi Jindi Twe Lai Me Lo Ko No Phyanga Biozi Jindi Se Eera Go Twe Twe Yin Twe Yin Twe Yin Ne Nau Twe Ziya Me Lo Ve Ne Thabha Pao La Le Mi But the matter of Bali Chung Chung Se Eong Twe Yada Bali Chung Chung Se Eong Twe Yada Twe Yin Twe Yin Ne Thabha Pao La Le Mi Bha Thabha Pao Ma Le So Yin Chi O Ngadari Di Achena Ema Si Ne Ne Hale ma iya bu dulu le, ma iya bu aku sih ma iu la iila, ada dekat tu. Ngadang di di hari kau yang si tadi, ubi kandung yek biru, payasin kau ramaji dering tung dulu, payasin kau ramaji ya, tapi dah tanggali dering tung dulu, tiada temari pinya, aje mian di ne, aje biru dering tung nija ni kau ini, uzino, tak dana bang yau, macam saya ni me. Now say it, Nime. Now say it, Nime. Now, that's not on Boma. Touching it. My boy on Baja, young ball up, chill out, unless who you need. Say of Yadi hold it, they had to cool in Nayade. Google, I never bought one. Baby of your body, Uzino Biola Yadi, who go daddy go, I own beauty in a yard. Daddy going wool in it, do yadaya, Lugone, do yadaya, beha say. Elove Yahan Dori Leve, Yahan wouldn't go a me if he got twida ye? Lu wouldn't a me if he got twida ye, Maguangla Kuala. A young jing at the cuckoo silo mia. Gangong lo, gangong lo, at that gong lo, gangyo at the yog gong lo, the cuckoo do a chain down lo, a pipi de boguga, so mad of me, a me pi de boguga, so mad of me, so isn't doing it up your body. Nama Dadana won't time, sing your hand, one, the little thing I'm going to have, bong line, your hand bong limia, a me mean beat of the. A pay me and beat up the bay living so that Jayo told them. Machine would say any taboo.
တကယ်လို့များငါကသာလူထွက်ပြီးတော့အိုးဘုစုခရုတွေနဲ့များရှုပ်နေရင်အမေဒီပုံကြီးတွေ့သိရင်ဘာဖြစ်မှာလဲအပေးကြမှာအဖေဒီပုံတွေ့မြင်တွေ့ပြီးတော့သိရင်လဲအပေးကြမှာတော်ပြီးတော်ပြီးလွယ်လွယ်လေးငါကလူထွက်မယ်လူထွက်မယ်ဆိုပြီးထွက်ကြလို့ကတော့မသိတော့ဘူးခေငါကငါလူထွက်တာမဟုတ်ဘူးအမေအဖေကိုဘယ်ကြအောင်လုပ်တာလဲအပေးကြအောင်ထွက်မှလားဆရာလုပ်တယ်လူတွေ အခုဒီတိုင်းလေးကအမေဖေးတွေမြင်ရင်ခင်မကောင်းလားကောင်းလားအဲ့ဒါရှိလားအမေဖေးရှိတယ်ဝမ်းမတာဟုတ်လားတကယ်လို့သူကံကုန်လို့ကံကိုဒီပုံလေးနဲ့တွေ့ရင်ဒီသင်္ကန်းဝတ်ထာနဲ့သာသနာပေါင်ရဲ့သင်္ကန်းရောင်ဝါသင်္ကန်းဟာဘယ်လောက်တန်ဖိုးကြီးတယ်လဲကြီးဒီအသွင်ပေါ့လေသာသနာလေလင်ကသာသနာဒီအသွင်သာသနာကိုပဲဟိုလိုတိရသမားတိပညာတွေခဏထားလိုက်ပေါ့ဒီအသွင်လေးကိုမြင်ပြီးတော့ပဲအဖေးသေးကြီး นับผีด่าได้เห็ดเป้ห่มล่ะลุบิเปลี่ยนลาจินยะได้ลุบิไม่เนจินโนนับผีตะฉินเนี่ยตั้วไปดิห่มล่ะบรูเปลี่ยนถั่วออกมาล่ะถั่วเองเหรอบ่อเมยเป้จ้าไม่ใช่หรอกอภิเลยอ๋อไม่ใช่หรอกจะถั่วมาอเมยไม่ใช่อภิไม่ใช่หรอกถั่วเลยสมมุติโกอเป้จ้ามาเนาะ တေချာစဉ်းစားညံနေစဉ်းစားအမရိခွင့်တင်ဆိုတင်ပေးမယ်ဥသံအောင်စီပြောဆိုပြောပေးမယ်ဟုတ်လားတေချာစဉ်းစားတော့အမရိအသင်ငန်းဝတ်တယ်ဆိုတော့လွယ်တယ်မလို့ဒီမှာဝတ်ဖို့မလွယ်ဘူးသင်ငန်းဝတ်ချင်တယ်ဆိုကြောင်းလာကြည့်အောင်တလတ်လာနေကြည့်လိုဝတ်နဲ့ကပ္ပိယလှုပ်ကြည့်ကပ္ပိယလှုပ်ကြည့်လို့ဒီကြောင်းမှာနေသိနေဆိုရင်နေမနေသိဘူးဆိုတော့သွားချက်ချင်းချက်ချင်းဝတ်ဖို့မလွယ်ဘူးဒါအများနဲ့
ตะตนะผ่องตะตนะผ่องตะตนะโหยะหันผ่องยะหันผ่องตะตนะสุดาโหหลูမျိုးนွားจันนี่มาบ่ล่ะติชะซีๆๆๆดอกเล็กขันมาบ่ฮอดดมล่ะตะคู่ดอกชื่อเลยอุเซนเนาะวุชินเนาะวุบไปเลยถั่วเนาะบรุมาติขะชะมาไปอูติขะชะงูจินน่ะติขะชะมาဖြစ်เลยงูจินน่ะอศีพะดอกตุยผู้มาบ่พ่อนี่หลูเร็ดดิติขะชะไปแล้วเปลี่ยนตั้วอศีพะดอกไปตั่วจิ ตึกขะชะပြီးတော့ပြန်သွားရင်ဒီမှာကျတော့ဟာကတ်တာလေးစောင့်ပြီးမှစားရတာအိမ်လေးရောက်သွားတော့9ရက်လောက်နေပြီးအိမ်လေးရောက်သွားကိုကပဲနှိုက်စားတော့မလို့သူ့အကပ်ပဲခံရတော့မလို့လို့ဟာဘိုက်ကလည်းစားနေပြီအဟင်းတစ်ခွက်ကကြံနေတယ်အဲ့တော့စိတ်ဆိုးဟာငါအကပ်ခံတရားမလို့ပဲငါလူဖြစ်နေပြီပဲအဲ့ကျတော့မှစားမယ်လို့တော့ဟင်းကြံတာဟေးစောင့်မနေတော့ဘူးဟေးလို့អော်မလို့ဟဲ့တကမာကြီးမစောင့်တော့ဘူးဟောဖုန်းကြ
နေတဲ့တူတူပေါ့လူမာစောင့်တဲ့ကိုဆောင်နှက်ရှိတယ်အရှင်လားရှိလားလူမာစောင့်တဲ့ကိုဆောင်နှက်ရှိတယ်အဲ့ဒီလူမာစောင့်တဲ့ကိုဆောင်နှက်ကအရှင်ဖျားတို့ဟိုသားတွေနဲ့ကိုရင်ဝတ်လိုက်တော့ကျောင်းသားတွေနဲ့ကိုရင်ဝတ်လိုက်တော့ဟကိုက်ကိုရင်ဖြစ်သွားရောလူစောင့်တဲ့ကိုဆောင်နှက်ရဲ့ကိုရင်စောင့်တဲ့ကိုဆောင်နှက်ရဲ့တူသေးလားဘယ်သူကပါဝါတက်လာကိုရင်စောင့်တဲ့ကိုဆောင်နှက်ကယာထုတက်သွားပြီဒီနှက်ပဲဒီနှက်ပဲဒီနှက်ပဲယာထုတက်သွားပြီကဲကိုရင်ကနေအရှင်ဖျားတို့128သွဲသိခါဖို့တိမ်တက်ပြီးတော့ကိုက်ယဟန်လည်းဖြစ်သွားရောကိုက်ဒီနတ်ကပို့တကောမကြည့်ဘူးလားကြည်လားကြည်သွားပြီအခုရှင်ဖျားတို့ကိုဆောင်နှက်ကအားတကောကြည်တာနတ်ကတပားရှိနေရှိမဲ့နှစ်ပားရှိနေရှိမဲ့သုံးပားရှိမဲ့နတ်ကအများကြီးရှိတာကိုတပားတည်းနဲ့မကောက်တကယ်လို့ရှင်ဖျားတို့သိခါချမယ်ဆိုရင်အဲ့ဒီနတ်တွေတကောဘာဖြစ်သွားချာဘူးအဲ့ဒီနတ်တွေတကောမချဘူးဘာဖြစ်အဲ့ဒီနတ်တွေကဒီယဟန်128အတွက်သိခါပုဂ္ဂိုလ်စောင့်ထိုင်းနဲ့ပုဂ္ဂိုလ်တွေကိုသူကစောင့်နိုင်တဲ့ပါဝါအဲ့လိုမျိုးတကိုးရှိနေအဲ့ဒီပုဂ္ဂိုလ်လူထွက်ရင်တခြားစောင့်နေတဲ့တန်ဃာတွေစီသွားပြီးတော့စောင့်တာဟမ်ပထွက်ပြေးတယ်မဟုတ်လားလူထွက်တဲ့ဘုံကြီးကလူထွက်တဲ့ဦးစင်းကထွက်ပြေးတာလေဘယ်နဲ့နှက်ကထွက်ပြေးတာမှမဟုတ်တာနှက်ကမစောင့်တော့ဘူးပေါ့အရှင်ပြဘုံမူကြီးဖြစ်ပြီးတော့ဘူကြီးလာစောင့်မလားဘုံမူကြီးဖြစ်ပြီးတော့ကဲတတ်သားလာစောင့်မလားအခုအရှင်ပြတို့ကိုယ်ဆောင်တဲ့ကဘုံမူကြီးဖြစ်သွားပြီဟုတ်တော့ကဲအရှင်ဖျားလူထွက်ပြီဆိုတော့ကိုဆောင်နှက်ကလိုက်အောင်မလားအဲ့ဒါအရှင်ဖျားတို့မှာကိုဆောင်နှက်ဗေကင်စီဖြစ်သွားလို့ဟဲ့တက္ကမကြီးကတ်အောင်နေပါလေလောက်ကုန်တာဟုတ်လားထွက်မလားဆရာတွေတော့ဟောရတာမလွန်ရင်ကျောင်းသားတွေဆိုရင်တော့ပို့ဆိုးမလားမသိပါဘူးသီချာစင်းစားကိုလူထွက်တယ်ဆိုတော့ပေါ့ပေါ့မတွက်နဲ့ကိုထွက်လိုက်တာနဲ့အမေကိုဘယ်ပို့တာလဲဟာဟုတ်လားအဲ့လိုကြီးလားအမေဘာမဟုတ်မှာတော့ဟုတ်တယ်အောင်မယ်
Amli bahaya biar engan ni biar malah naik naik. Amli ngada hi jangsi ahi, amli pungi wu ni biar. Ngada yang kan ni biar so engan ni alangan ni bahaya ni lah. Kudo yang ni lah. Tengok lembah dalam udara juga yang kan lucu biar. Engan yang ha cuma susu ni so ini. Amli biar apa? Amli ngada lo cuma naik ni bahaya. Alangan ni aku tu bahaya ni. Yang ni masih sengsara ni nak ku bersengsara. Hola, ku beja maya, miba beja maya nak ku bersengsara. Terdeng mac terdeng boleh. Kebelu le, terus dia macam terus dia, orang tua cuci baby hawa awal malah, kan? Kau biasa. Nabi dah nuna dama dah odurah kau lo, ame nyai ibah bi, di loga makku ame ku ajang piu biro dama bi, hala. Ame ha ku yang wan ni dago, ame ha ku sen piu ni dago, ku yang wan ni dago ajang piu biro ame bawa nyai ni di ame lupsi yada dama bi. Nebudo nuna dobbida. Nga yahan piu ni da di nga goyen wot ni da go ajang piu bido nga aphe di dhamma bhi yi. Lupsi yada dhamma bhi yi, si nye yi bha bhi yi. Sa ho lu ya bha mnambu, dodo dhobo bau dhobo bina dhuda siyari. Hong la, sa ho yam la, dhala bha yata am la. Ho bha o. Hong la ku ma twa do u ma la, si kona pshet dhade di nene. Huh? Huh? Ke biar? Oh, jiwa ini dia mabiar mana? Oh, oh segelir ni nenek biang gula. Kon kau ni tu nenek biang la. Huh? Cuyang gang, cuyang gang tu senjata la. Oh, mana tu? Mana dia suruh marah, suruh marah boh. Isi hari kau ada, ada apa cawan hari kau ni kau mati na. Odurah kau lo ayam piu cilai sama ku bawa hari sen piu wajin le pada biro ku le yare ku do nyai le sura kana ku malu da ku biro ramahau nyai le sura seji malu da ku biro ramahau mimi seima pulang ni dek kile tadi nyai doara mimi seima show ni dek tadi sen doara mimi seima pun ni dek tadi i doara mimi seima long ni dek tadi nyai doara edalo mugo nyai le kodi O dura gong lo teyan na yin ne thai ni de akhama sai bu da la nyin e ni da la. Padu ajong piu le di da. Padu ajong piu le di du. Padu ajong piu le di mi. Padu ajong piu le di maung. Padu ajong piu le di go de. Ena jang mo sai gu nyin ni lai da le. Dan nong mai mai biyo jay ma de ku sai gu abu ma khanya ba ne. Dengi lo miya ta phi de du le ka sai gu chen le soi bi gu lai sa ma. Hola, tu bapa orang mesti. Amali Thailand usaha je muka cahbu kau ni. Dah ye, ngaruh dong ano, minum lo mawut naik lo gobe, ngaruh ka juga ya raba. Hola, miba pide bokori nyai orang tadi miri ka sangat nija legong ini. Apo pade nyai orang lo miri ka sangat nija legong ini. Ure dori nyai orang lo. Dure dhari ga sangyat nija legong yi odurong gong lo sien piu de sodan di son ma lubu lo luram hok baan li. Sien piu de sodan di parikhara ma lubu lo luram hok baan li. Sien piu de sodan di dhabo pao lai sama sai nyen ebo. Paa phi po de le? Sai nyen ebo de. Tak ada mahu uzino di mana yau lade tu dek orang amian biar de lubu malu boga di kamp mahu si nyai e bidaya si bobe luaran luaran kat tu malu le kau luma be kau malu le tu luma be ne malu le ngah luma be ngah malu le ne luma be lu lu jene tu deh hat loka luma pi ni dah balik be lu ni dah le so ini tayar tibo sura si nyai e ni dah bobe di jang lain no tercha bah jang jang mah melane tayar ya bobe si ibu dua so ini cai mui be. Hola, lupa tadi ni ro malahan eh, jang sah pun tadi ni ro le, malahan eh, songka pun tadi ni ro le, malahan eh de, degi biar yang uzeno ma ahu ma ayah dulu tidak ma ayah kali thalan, degi biar tu abi lina ibu hejar ro le dekat dia buaya si biar yo, kalau hobi ni dah ni so nyi ibu de, bah nyi yang le, si nyi yang, badu jang piu biro le, kuda jang piu biro. Kudu jang piu biro, kumi jang piu biro, nyi yang ni lai sama de, belak kong lai mana de. Hola, luaran kan nyai ira lah, tas kau yang wudah kan nyai ira lah, ha?
ตีชาญญาเนี่ยสิ้นซ้านเนาะถ้าญาณแท้ๆอยวยดิเว้ยตาโกยินวุฒากะญิ้นอีดาล่ะลุราก็ญิ้นอีดาล่ะตาโกยินวุฒากะญิ้นอีดาตีจาบ่ลุราจ่อเลยเฮ้งาก็โหเฮ้งฉะไข่ญิ้นมาเลยตรุก็บ่ยิ้นฉะได้บ่มีบุอะมะเนงาก็บ่ลောက်ลุบาเลยลောက်ล่ะบ่ลောက်ล่ะบ่มีบุอะมะเนงาเอ้ดิริบาเลยจ้วยมาบ่จ้วยมาบ่มีบุสรอกลุราเนี่ยสิทธิ์เอ้บุก็ตึกบ่ล่วยบุ တရားမရှိပဲလူရင်စိတ်ပူ၍နေတတ်ကြလေကုန်ဤတရားရှိအောင်သာနေဟုတ်လားအခုကိုရင်လေးတွေကိုရင်ဝတ်တဲ့အတွက်ကြောင့်ကိုသားတွေကိုရင်ဝတ်တဲ့အတွက်ကြောင့်စိတ်အေးပါဘေးဤဟိုသူတော်ကောင်းတို့ကိုစိတ်အေးအောင်နေတတ်လို့အေးသည်တချို့အဖွားတွေအိမ်ကနေစိတ်မချဘဲနဲ့ပူနေတာတွေတပုံကြီးဖြစ်ပေါ်နင်တို့ဘေဖို့ထားခဲ့မှမလို့ငါလိုက်ကြည့်ခြင်းသေးတယ်တဲ့ကဲဟုတ်လားလိုက်ကြည့်တဲ့အဖိုးတွေအဖွားတွ
သူတို့ခင်ဗျလူတာဘလို့မြင်ပြတယ်လဲဆိုတာသူတို့မသိဘူးဟိုနေ့ကလေးကခေါင်းကြီးတာကစပြောတယ်လေကမ္မထာနှလုံးသွင်းပြီးတော့မှခေါင်းကြီးတယ်ပေါ်ပေါ်တန်တန်ရိတ်လို့မရဘူးကိုရင်လည်းတရဏဂုံပြောင်းချပြီးပြီးတော့မှဝေါ်ရတယ်နောက်သားလေးတွေရှင်ပြုတ်ပြီးတော့တွေးလိုက်ရတဲ့ဘီတိဟာဘလို့ဝန်တာဘူးကောင်းတယ်လဲတွေ့ကြည့်အဲ့ဒါကိုမမြင်တဲ့လူတွေကစိတ်မချဘူးတကယ်စိတ်ထဲမှာအတိညာနေသေးတော့
อภิอบาดิโลเวอย่าบ่าวไล่จี้ดาบาเวอติญญานရှိတဲ့ပုဂ္ဂိုလ်များရဲ့စိတ်ကအေးတယ်တဲ့ဘလောက်ထိများအေးတုံဆိုရင်ဒီလောက်တန်မိုးကြီးတဲ့ကိုသားကိုနဲ့ခွဲပြီးတော့ဖျားကိုလှူတာကိုနဲ့ခွဲပြီးတော့တန်ငါကိုလှူတာတောင်တစ်စက်ကလေးတွန့်သလားဆိုရင်တွန့်မဟုတ်ဘူးအခုယင်းနေသီးတဲ့သားရတနာဘလို့မှတန်မိုးမဖြတ်နိုင်တဲ့သားကိုဖျားအမှုရှိတဲ့တန်ငါတော့အရှင်မြတ်တွေကိုလှူတာစိတ်ထဲတုံသလားပူသလားတောက်လောင်သလားအဲ့ဒါညံရှိလို့အခုကြောင်းလာရင်လည်းကားတော်လေးများပဲတနေရထားမင်းစိတ်ထဲဘက်နဲ့နေမပူလားပူလားကားတော်နဲ့သားနဲ့ဘယ်သူကတန်ဟမ်သေချာပြောကားလားသားလားဟမ်ကဲကားတန်တယ်လားသားတန်တယ်လားသားတန်တယ်ကားတော်ပျောက်တာရဲ့သားကြောင်းမှထားခဲ့ရတယ်ဘယ်ဟာစိတ်ဘူးကဲပြောမဘယ်မှာစိတ်မပူတော့အမလေးကားတော့ကြလိုက်ရှာလိုက်မှာဘုန်းကြီးကြောင့်ဘယ်သူမှယူမရတာကိုပဲတော့လိုက်ရှာရင်ရှာနေမှာစိတ်မထားတတ်ရင်တအားပြင်းမှန်းပါလေဒီခဏဘာဟောပေးချင်တာလဲဆိုတော့တဦးနဲ့တဦးတစ်ယောက်နဲ့တစ်ယောက်ကိုကလည်းသူများစိတ်ငြိမ်းအောင်နေသူကလည်းကိုယ့်ကိုစိတ်ငြိမ်းအောင်နေပေးလိုက်မယ်ဒါတစ်ချက်ဒုတိယတစ်ချက်ကတော့တလောကလုံးအကြောင်းပြုပြီးတော့တလောကလုံးဘာတွေဖြစ်နေနေကိုယ်စိတ်ဘာလုပ်ရမှာလဲငြိမ်းအေးရမှာတဲ့ဘာနဲ့ငြိမ်းအေးရမှာလဲဆိုသီလနဲ့ငြိမ်းအေးရတယ်သမာဓိနဲ့ငြိမ်းအေးရတယ်ပညာနဲ့ငြိမ်းအေးရတယ်သဘောပေါက်အောင်အသိဉာဏ်နဲ့ငြိမ်းအေးရပါလေတဲ့တလောကလုံးတကယ်ပြောလို့ရှိရင်တော့ကိုလာတော့ကလည်းလက်ချီမလာပါပဲဟုတ်တယ်မလားကိုလာတော့လည်းလက်ချီမလာကိုသွားမယ်ဆိုရင်လည်းလက်ချီမလာပါပဲတဲ့ကိုနေတော့တာလာတော့ကလက်ထက်ပါပါဒီကနေ့သွားရင်လည်းဘာပါမှာလဲလာတော့ကလည်းဘာမှမပါဘူးသွားရင်လည်းဘာမှမပါဘူးအခုနေတော့တာလက်ထဲရှိလားမရှိဘူးလားခပြောတော့လက်ဝါးဖြတ်ပြတော့ခုပြောတာပါခုပါရှိတော့ပြန်ပြောမယ်အဲ့ဒါအရေးကြီးတယ်ဟုတ်လားလာတော့ကလည်းလက်ထဲဗလာသွားတော့လည်းလက်ထဲဗလာအခုထိုင်နေတော့လည်းလက်ထဲပါရှိတော့ဘာမှမရှိဘူးအဲ့ဒါကိုကိုယ်စိတ်ကတိုင်းငါဆိုင်ဟဲ့ငါဖောက်သေးဟဲ့ငါပစ္စည်းတွေဟဲ့ငါအိမ်ဟဲ့ငါအိုးဟဲ့ငါတိုက်ဟဲ့ငါတားဟဲ့ဘုန်းကြီးကလည်းမလာသေးဘူးတဏှာကြီးပြောနေပြီကြောနေပြီအမလေးဟိုမှာကချိန်ထားတာကလည်းရှိသေးတယ်အမလေးဖုန်းကလည်းဆက်နေပြီဟုတ်တယ်မလားမပြောတဲ့လူရှိတယ်အောင်မလေးမတိပဲနေမလားနင်တို့ထက်လဲလို့ဘုန်းကြီးလုံနေတာတိချက်ညံ့နေစဉ်းစားလာတော့ကလည်းလက်ဗလာသွားရင်လေလက်ဗလာအခုတကယ်နေတော့ရောလက်ဗလာပဲလက်ထက်ပေးကြည့်လို့လေးတော့ဆုံးမထားဘူးအဲ့ဒါကိုမသိတော့ကိုယ်အိမ်ကကိုယ်မပိုင်တဲ့ဟာလမ်းဆုံးနေတာဟုတ်တယ်မလားကိုယ်ဆိုင်ကကိုယ်မပိုင်တဲ့ဟာကိုပိုင်နေထင်ပြီးတော့လမ်းဆုံးနေတာကိုယ်အိမ်ကိုမပိုင်တဲ့ဟာကိုပိုင်နေထင်ပြီးတော့မလုပ်နေတာလဲလမ်းဆုံးနေတာဟုတ်လားကိုယ်ဖောက်တယ်လေးပါလေးလည်းမဆုံးဘူးလားဆုံးညနေပစ္စည်းလာအပ်မာတယ်လားဟုတ်လား
Ti cha senza ba, ti cha senza ba. Song lu da song ni da ku pai na ba shi. Song lu da song ni da ku sai na ba shi. Ba ma ma shi bu lo eri adi nyan lao ti shi ang jo za. E na so yin ya ya ma sai bu zi ya. Ma shi do bu ba biyo biyo ku da sai bu lewe di ma e si di mne ya ule ne ya la. Ku pao de sai bu lewe ku si bala ule la ma la. Ta ne pao de ne vru bu sai bu. แล้วก็ပြောတော့ပါနင်တို့ကလေးငယ်တုန်းကငိုဘယ်သူမှခယူမဆိုင်ဘူးဖောက်တယ်ပဲခယူဆိုင်နေကြတာဟုတ်ဘူးဗျာအဲ့တုန်းကဆိုင်စားဖွင့်ငါစားဗျာတပြည့်တော့တို့အဲ့ဒါကြောင့်မဖောက်တယ်ခယူဆိုင်ရတာကလုတ်သေးတယ်တေချာနားလည်လိုက်စမ်းမတရားဆိုတာတခြားဟာမဟုတ်ပါဘူးတဲ့လာတုန်းကလည်းလက်ဗလာသွားမယ်ဆိုရင်လည်းလက်ဗလာပဲနေတော့ဒါလည်းကိုကရှိတယ်လို့ထင်နေတာဒါကလည်းကိုပိုင်နာမဟုတ်ကိုရဲ့ကံကပ
မပိုင်ဘူးတကယ်တမ်းပြောတော့ကိုပိုင်နာမဟုတ်ကိုရဲ့ကုသိုလ်ကပိုင်နာကိုပိုင်နာကကုသိုလ်ကုသိုလ်ကဒါတွေပိုင်နေရှင်းလားမသိဘူးခုပြောတာကိုပိုင်နာပါလေကုသိုလ်ကုသိုလ်ကဒါတွေပိုင်နေဒါတွေများများလိုခြင်းကုသိုလ်များများလို့ဒါတွေများများလိုခြင်းကုသိုလ်များများလို့တဲ့အဲ့ဒါလေးကိုသဘောပေါက်လိုက်စမ်းပါကိုပိုင်နာကကုသိုလ်ဒါတွေကဘယ်လိုကပိုင်နာလဲကုသိုလ်ကပိုင်နာတဆင့်စီနော်အဲ့ဒါကုသိုလ်ကိုဘေးဖယ်ထားပြီးတော့ဓာတိငါပိုင်နေဓာတိငါပိုင်နေဆိုရင်ကုသိုလ်ကိုဘာလုပ်ထားလဲဘေးဖယ်ထားရောတဲ့ကုသိုလ်ကိုဘေးဖယ်ထားတဲ့အတွက်ကြောင့်ကုသိုလ်ဘေးဖယ်တော့အကုသိုလ်တွေကဘာလဲဝင်ရောတဲ့အကုသိုလ်တွေကဝင်တော့မှမဟုတ်တာတွေပိုင်လာရောမဟုတ်တာတွေဖြစ်ကုန်ရောမဟုတ်တာတွေရှုပ်ကုန်ရောဂဏိပြောလိုက်ချင်တာကကိုကဘုရုပိုင်နာကုသိုလ်ကဘာတွေပိုင်နာစိန်ရွှေငွေကြောက်တန်ဗရမအိမ်ရအိုးမြေဆိုင်အကုန်လုံးဖောက်တဲ့သားတွေသမီးတွေအကုန်လုံးဘုရုကပိုင်နာလဲကုသိုလ်ကပိုင်တာတဲ့သဘောပေါက်လားမသိဘူးခဏိအဲ့ဒီစကလုံးတစ်လုံးလေးကြားလိုက်ရတာကိုမတန်ဘူးလားတန်ပါလားတန်ပါလေတဲ့သိတ္တထမင်းသားလဲပဲနိဗ္ဗူတောဆိုတဲ့နိဗ္ဗူတာဆိုတဲ့ငြိမ့်အိမှုလေးကိုကြားလိုက်ရတော့ तू မတန်ဘူးလားတန်ပါဘုရားရှင်ကိုတော်မြတ်ကြီးဘုရားဖြစ်အောင်အားပေးတဲ့တရားစကားဖြစ်ပြီးတော့တပ်ပညုတဉဏ်ရအောင်ထိတန်သွားပါလေတဲ့ကိတာဂေါတမီကဆိုရွတ် तू ခံစားချက်နဲ့ तू ရွတ်တာ तू ဘလောက်တန်သွားလဲဆိုရင်အတပြားတသိန်းတန်သွားတယ်ခဏမိမိတို့ဒီမှာလာလူပြီးတော့သာရှင်ပြုရတာမတန်ဘူးလားတန်လားဘယ်လောက်တန်သွားငါတို့ပိုင်နာကကုသိုလ်ပိုင်နာကဓာရီသဘောပေါက်တယ်နော်ဒီเจ้าကြီးတို့ပိုင်နာမဟုတ်ဘူးဘုရုပိုင်နာလဲကုသိုလ်ကပိုင်နာဒီအဆောက်အဦတွေဘုရုကပိုင်ဘသူကုသိုလ်လဲဆိုရင်တို့ကုသိုလ်လဲပါတယ်ဒီသားကိုရင်တွေကုသိုလ်လဲမပါဘူးလားပါလားသူတို့လေးတွေဒီလိုကိုရင်လာဝတ်မှန်မှုလို့ကိုကြိုးစောပြီးတော့ဒီကြောင်ကြီးကဘာလုပ်တာပြီးထားတာသူတို့ဘုံကံကနင်းနေတော့ဘုံကံမဟုတ်ဘူးနော်ဟုတ်လားသူတို့သာကံမကောင်းမှုဆိုရင်တော်တယ်လေဖြာပေါ်ခင်းမြေကြီးတဲ့ဖြာခင်းအိပ်ရမယ့်နေရာမျိုးပဲဖြစ်မှာပေါ့သူတို့ကတို့တဲ့ဘုံကံကြီးတယ်ပေါ့တို့လာနေတော့ဝါးတယ်လေးနဲ့နေရတာပြိုသွားပြီတော်တယ်ဘာအဆောင်မှမရှိငံဝါးတယ်လေးနဲ့နေရတာသူတို့လေးတွေရှင်လာပြုတော့မယ်ရှင်လာပြုတော့မယ်ကိုရင်လာဝတ်တော့မယ်ဆိုရင်အစင်းသင်းဖြစ်အောင်လို့ကိုဘာလုပ်ထားတာဓမ္မယုံကြီးကအရင်ပေါ်ပေးထားတာသွန်သောကြောင့်ကြီးကအရင်ပေါ်ပေးထားတာဝေယဝတ်စာတွေကအရင်ပေါ်ပေးထားတာဒီသားတွေဘုံမကြည့်ဘူးလားကြည်လားကြည်တယ်သားတွေသမီးတွေကိုပို့ပေါ်မတွန်းနဲ့တအားဘုံကြည့်တာအခုဒီသားလေးရလာမှဒီလိုစီးပွားဖြစ်လာတဲ့ဒီသမီးလေးရလာမှဒီလိုစီးပွားဖြစ်လာတဲ့သူတို့ကိုဝမ်းနဲ့ကိုဝင်မှာမို့လို့ကိုပဲကိုစီးပွားဖြစ်တာတွေမရှိဘူးလားရှိတာရှိတယ်တဲ့ဘယ်တော့မှသားသမီးတွေကိုမဆူပါနဲ့ဘယ်တော့မှသားသမီးတွေကိုအပြစ်မမြင်ပါနဲ့တို့ကိုယ်တိုင်ကြားကမခံတတ်ဘူးအခုမြင်လိုက်စမ်းမှာသားသမီးတွေကြိုက်ဒီလောက်အဆောက်အဦနဲ့ဒီလိုကြီးတော်တဲမှာဒီလိုအေးအေးဆေးဆေးလာနေရတာကုသိုလ်မရှိဘူးလားရှိတာရှိတယ်တဲ့သူတို့ကကုသိုလ်ကိုပိုင်နေကုသိုလ်များတော့အကျိုးပေးတွေသူတို့များများရတယ်ကုသိုလ်ကောင်းတော့အကျိုးပေးကောင်းတာတွေရတယ်ကုသိုလ်တွေမြန်မြန်လုပ်တော့အကျိုးပေးကောင်းကောင်းတွေမြန်မြန်ရလေတဲ့သဘောပေါက်လိုက်စမ်းမှာဂနေ့ကိုကုသိုလ်မရဘူးလားရလားဂနေ့တရားနာရတာတန်သွားပါပြီမတန်ဘူးလားတန်လားဘလောက်တန်အော်အဲ့ဒါသာနားလည်လိုက်ချင်းအော်တို့ပိုင်နာကကုသိုလ်ပါလားတို့ဘာမှမပိုင်ပါလားဆိုရင်လေကျန်တာတွေကိုမမက်မစွဲပဲနဲ့ကုသိုလ်ပဲတန်မှန်းသိပြီကုသိုလ်ပဲလုပ်ကုသိုလ်ပဲပြောကုသိုလ်ပဲကြံကုသိုလ်တွေများများကုသိုလ်တွေကောင်းကောင်းတွေကုသိုလ်တွေများများတွေလုပ်ရင်အကျိုးပေးတွေကလည်းကောင်းကောင်းတွေများများတွေရပါဖြင့်လေမြန်မြန်အကျိုးပေးပါလေတဲ့အဲ့ဒါကြောင့်မို့ခဏတရားနာမယ်ကိုဗာပေးလိုက်တာတန်ပါပြီလေမတန်ဘူးလားတန်လားကိတာဂေါရမီဘယ်လောက်ရသွားတသိန်းတို့ကတော့3သိန်းတယောက်တသိန်းတသိန်းနဲ့ဘာလို့ရ3သိန်းရသွားတာ
တို့ကခေါ်ပြီးတဲ့ပုဂ္ဂိုလ်က3သိန်း3သိန်း3သိန်းနဲ့ကလေးတွေကျွေးဖို့မွေးဖို့ရတယ်။ဟိုကသိတ္တထမင်းသားကြီးကသဗ္ဗညုတညံကိုရအောင်နိဗ္ဗုဒ္ဓဆိုတဲ့ငြိမ့်အေးတဲ့စကလုံးအကြောင်းပြုပြီးအထုတ်သွားသလိုမိမိတို့တွေလည်းဂနေ့တန်ပါပြီလေလို့သဘောပေါက်ပြီးတော့ဂနေ့ကစပြီးတော့ကိုယ့်ဘဝကိုတန်အောင်နေစမ်းပါ။စိတ်ငြိမ့်အောင်နေစမ်းပါ။ကိုယ်လည်းငြိမ့်အေးအောင်နေ၊သူလည်းငြိမ့်အေးအောင်နေလိမ့်မယ်။သူတို့အတွက်လည်းကိုယ်ကငြိမ့်အေးအောင်နေရင်မိသားစုတွေအကုန်ငြိမ့်အေးလို့အခုလည်းအဆင်ပြေနောင်လည်းအဆင်ပြေအမြဲတမ်းအဆင်မပြေဘူးလားပြေလား။ပါရဖို့အရေးကြီးကုသိုလ်နဲ့ငြိမ့်အေးမှုပဲတဲ့ဒါကြောင့်မို့တန်ပါပြီတဲ့တရားတော်ကိုနာကြားရပြီးတော့ကိုဘလို့နေရတော့မယ်ဆိုတာသိပြီကိုဘလို့ထိုင်ရတော့မယ်ဆိုတာသိပြီတဲ့ကုသိုလ်ကိုတန်ဖိုးထားပြီးတော့ငြိမ့်အေးအောင်နေတတ်သဖြင့်ကိုဘဝနေရတာတန်ပါပြီတယ်လို့သဘောပေါက်ပြီးကိုအကြောင်းပြုပြီးကိုအမိလည်းတန်ပါပြီတယ်ကိုအကြောင်းပြုပြီးကိုဖေလည်းတန်ပါပြီတယ်ကိုအကြောင်းပြုပြီးကိုခင်မွန်းယောက်ျားလည်းတန်ပါပြီတယ်ကိုအကြောင်းပြုပြီးတော့ကိုဇနီးမယားလည်းတန်ပါပြီတယ်ကိုအကြောင်းပြုပြီးတော့ကိုသားသမီးတွေလည်းတန်ပါပြီလေဆိုတာကိုဖြစ်အောင်ကြိုးစားနိုင်သဖြင့်လူ့ဘဝမှာအထက်တန်းကြကြမျက်နှာပန်းလှလှနေနိုင်ထိုင်နိုင်ရပြီးအချမ်းသာဆုံးဖြစ်တဲ့နိဗ္ဗာန်ကိုမဲ့ညာဖူညာနဲ့ရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်ကြသည့်သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း။ကဲအားလုံးပဲမိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေကိုရေစက်သုံးချအများပေးဝေကြရအောင်။အရှင်မြတ်ဘုရားဘုရားတပည့်တော်တို့သည်နိဗ္ဗာန်ကိုရည်မှန်း၍တရဏဂုံသီလတို့ကိုစောင့်တည်ပြီးလျှင်ယနေ့ယခုမွန်မြတ်လှစွာသောသုံးခဲပွဲဘောဇဉ်ချိုချင်ရသောအဖျားဖျားတို့ကိုဖျားအမှုရှိသောတန်ခါတော်အရှင်မြတ်တို့အားရိုသေစွာဆက်ကလူတန်းကြပါကုန်၏မိမိတို့ဤယင်းနှင့်သီးချာသာယရဏတို့ကိုသာသနာတော်အတွင်သာမဏေရအဖြစ်ရှင်ပြုပေးကြပါကုန်၏လူတန်းကြပါကုန်၏ယနေ့ယခုအပရိတ္တတို့အားကျွေးမွေးကြပါကုန်၏ဝေဟာဝဆာတို့ကိုလိုလေသေးမရှိအောင်ဆောင်ရွက်ကြပါကုန်၏တရားတော်မြတ်ကိုယောသေးစွာနာကြပြီလျင်ကျင့်ကြံကြိုးကိုအထောက်ကြပါကုန်၏အရှင်မြတ်ဘုရားဘုရားတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအစူးစူးတို့၏အဖို့ဘာကကိုအသက်ထင်ရှားမထင်ရှားကုန်သောမိဘနှစ်ပါးဆညာသမားဆွေမျိုးမိတ်ဆွေပရိသတ်တို့အား၎င်းအထူးအားဖြင့်ကျေးဇူးတော်ရှင်ဆညာသခင်ဓမ္မဒူတာဆရာတော်ကြီးအား၎င်းကျေးဇူးရှင်ဖြစ်သောမေတော်ကြီးအား၎င်းကိုဆောင်နံအိမ်ဆောင်နံကျောင်းဆောင်နံပရဝုံဆောင်နံရက်ွက်ဆောင်နံရွာဆောင်နံမြို့ဆောင်နံဒေါ်ဆောင်နံတောင်ဆောင်နံဘုံမဆုံရုတ်ခတ်ဆုံအာကာသဆုံတကြမင်းယမမင်းပြည့်ရှင်မင်းသာသနာတော်ဆောင်နံနတ်မြတ်နတ်ကောင်းနတ်အပေါင်းတို့နှင့်မြင်အပ်မမြင်အပ်နိယတောပရိသတ်တို့အားဝမ်းမြောက်ဝမ်းသာအမြအမြအမြဟူ၍ပေးဝေငှပါကုန်၏အရှင်မြတ်ဘုရားဘုရားတပည့်တော်တို့
amya vedo khana nai so akhe bi do paridat do di wan mya wan ta tadu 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 hu ywe kho so nai bi lyin tadu thamya ajo ya bi lyin ko sai na phya Changma Changda Wanda Jati Pichya Bhazi Gondho Amya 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 Yura Mujya Bha Gondho Nadu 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 Amya, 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 Yura Muja Bhagavata, Tadu, Tadu, Tadu. Amya, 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 Yura Muja Bhagavata, Tadu, Tadu, Tadu. อาจารย์พี่ตุ๊ญญาดิเอ้อซวยลุลุดาดิมันลุมาโตตุ๊ญญาซวยพี่รอดอมันลุเนี่ยจ้องมันเปียวพี่ดาบาโหลุตวยโตดีลุตวยโตตะกาตะกะมาอัตติเตโกลุอองซวยดาမျိုးမလုံးเนี่ยไอ้ဒီလုံးเนี่ยจ้องတခါจ้องမလာနေလို့ဟုတ်လားရှင်းရှင်းပဲလူကနေကိုနာမည်ထိုးလိုက်ပါဒါမှကိုယ်နာမည်မျိုးအဆိုင်ဘုတ်တွေ့ရင်သူများလဲကိုတန္တရာလဲလို့ဒါလို့သူများလဲတန္တရာလဲဖို့တိုက်တွန်းတယ်လို့ဤဖြစ်နေတာ